ားဆင်သူများအတွက်မြမရိုရာစကားပုံများအကြောင်းတင်ဆက်ပေးနေတဲ့ကျမတို့ရဲ့စီစဉ်ကနေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။မင်္ဂလာပါနော်။စကားပုံတွေနဲ့သူနဲ့ပတ်သက်တဲ့နောက်ခံဆက်ကြောင်းတွေပုံမြင်နေရကျမတို့လိုလေးလာသူတွေအတွက်သိကိုစိတ်ဝင်စားဖို့ကောင်းပါတယ်။လူတယောက်ချင်းစီရဲ့စိတ်ဝင်စားမှုတွေမတူညီနိုင်သလိုသူတို့လေးလာခြင်းနဲ့ဘာသာရပ်တွေလည်းမတူညီကြပါဘူး။အခုကျမတို့အစီအစဉ်ကတော့မြန်မာစာမြန်မာစကားနဲ့ပတ်သက်လို့စိတ်ဝင်စားလေ့လာခြင်းတူတွေအတွက်ရှိရပြီးတော့တင်ဆက်ပေးနေရဖြစ်ပါတယ်။အခုတစ်ခေါက်မှာကျမတို့လေ့လာကြမယ့်စကားပုံလေးကတော့တော်တော်များများတော့ကြားဘူးသိဘူးပြီးသားဖြစ်မယ်လို့ထင်ပါတယ်။တခါတလေအကြောင်းတစုံတရာကြုံလို့တတိုက်ဆိုင်ဆိုင်ရှိလာတဲ့အခါမှာဆိုရင်လည်းသုံးခဲ့ဘူးမှာပါ။အဲဒီစကားပုံလေးကကြားကြောက်လို့ရှင်ကြီးကိုရှင်ကြီးကြားထက်ဆိုတဲ့သူ့မှာစိတ်ဝင်စားစရာပုံမြင်လေးလည်းရှိပါတယ်။ကဲဒါဆိုဒီစကားပုံလေးနဲ့ပတ်သက်လို့ဖဲနေရမှာဘလို့တောင်းလေးရှိလဲဆိုတာနဲ့သူ့ရဲ့ပုံမြင်လေးကိုကျမတို့ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်။တွားပြီပျော်လိုက်တာ။ဟဲ့တယောက်တည်းဘာတွေပျော်နေရတော့။ဟိုမှာလေကျွန်တော်တို့လာချက်နေတဲ့ဒရိုက်တာကြီးအဲ့ဒါသူထွက်သွားပြီတွေ့လား။အေးလေတွေ့တာပဲ။ဘာလို့လဲအဲ့ဒါပျော်စရာဘာရှိလို့လဲ။လုတ်တွေများရဲကြားရဲဟဲ့နေရာတမျိုးအော်အဲ့ဒီအလုတ်များတာပဲပြောမလို့အမကြီးအမပဲစဉ်းစားကြည့်လေကျွန်တော်တို့မှာ script တွေရေးဖို့ data တွေရှားရတာတမျိုးရေးစရာလေးရလို့ရေးမယ်ကြံတော့အတန်ခေါ်သွင်းလို့သွင်းမရတာတဖုံဒီကြားထဲတက်လိုက်ရတဲ့ meeting အဲ့ဒါနဲ့တော့မနေ့ကကျွန်တော်ကိုခေါ်ပြောတယ်ဗျာသူတို့လုတ်ခိုင်းထားတဲ့အလုတ် target မပြည့်လို့ရှင်ဒီလအတွက်ဘောနဲ့မပေးဘူးတဲ့လုတ်စရာတွေကလည်းအများကြီးကြံသေးတာဟဲ့နေရာလေးကိုအချိန်နဲ့ကို limit လောက်ထားပြီးခွဲတယ်အဆင်ပြေပါရဲ့ဟာအခုဘာဖြစ်လို့လဲငါဆိုဒီလိုပဲအချိန်သတ်မှတ်ပြီးလောက်တာပြီးနေတာပဲနေရလဲအင်းမာနောက်ဆိုအမလို့လုတ်ကြည့်ပါမယ်အခုတော့ကျွန်တော်အလုပ်လေးနည်းနည်းလေးကုလုပ်ပေးပါအောင်ဗျာဘောနပ်စရတာများတာအေးမကြည့်ဘူးထပ်ပြီးတော့အဆူမခံရရင်ပြီးရောနော်မနော်ကုပါအောင်ဗျာအေးပါဟဲ့ကုတာကုလို့ရပါတယ်ဒါပေမဲ့နေ့လုတ်တွေအလုံးပြီးသွားရင်တော့အဆူမခံရအောင်ကုညီပေးတဲ့အနေနဲ့နေငါ့ကိုဟော့ပေါ်တော့လိုက်ဝယ်ကြည့်ရမယ်ဘယ်လိုလဲနေသဘောတူရင်နေ့လုတ်တွေအကောင်လုံးကုလုပ်ပေးမယ်ဟာကြားကြောက်လို့ရှင်ကြီးကိုရှင်ကြီးကြားထက်စိုးနေတော့တကောဗျကဲဟုတ်ပြီဗျာအဆူမခံရရင်ပြီးရောဝယ်ကျွေးမယ်ဟုတ်ပြီလားအခုပြပြပေးသွားတဲ့ဇလန်းလေးမှာတော့ကြားကြောက်လို့ရှင်ကြီးကိုရှင်ကြီးကြားထက်စိုးဆိုတဲ့စကားပုံလေးကိုသူ့နေရာနဲ့သူအတုံးတက်အောင်တုံးတုံးတော့တော့တွေ့ရမှာပါဆိုလိုရင်းအချိန်ပဲကလည်းရိုးရှင်းလာပါတယ်ကြားကိုကြောက်လို့တောဆောင်နှက်ကိုကိုးဝယ်ကမှနကကြားထက်တောင်စိုးနေတယ်လို့မျိုးပဲတဦးရဲ့ရံကလွတ်မြောက်အောင်တခြားတဦးကိုအားကိုးမိကမှကိုအားကိုးလိုက်တဲ့သူကမိမိကိုဒုက္ခပိုရအောင်ပြုလုပ်လိုက်တယ်လို့ဆိုလိုပါတယ်ကြားကြောက်လို့ရှင်ကိုကိုရှင်ညိုကြားထက်စိုးလို့လည်းအသုံးရှိကြပါတယ်သူ့ရဲ့ပုံမြင်လေးကတော့ဒီလိုပါတခါတော့ကအလွန်ခင်မင်ကြတဲ့မိတ်ဆွေနှစ်ဦးရှိကြတယ်တရမော်တော့သူတို့နှစ်ဦးကအကျိုးအကြောင်းတိုက်ဆိုင်နေအားလျော်စွာခရီးအတူသွားဖို့ဖန်လာပါတော့တယ်။ဒီလိုနဲ့သွားကြတဲ့လမ်းခရီးမှာစကားတွေပြောရင်လမ်းလျှောက်လိုက်အရေးတွေ့ရင်နားလိုက်ပါလာတဲ့ထမင်းထုပ်လေးဖွင့်စားလိုက်နဲ့အဆင်ပြေနေခဲ့ကြတာပေါ့။အဲ့လိုသွားရင်လာရင်လည်းညောင်မိုးချုပ်သွားတဲ့အခါမှာတော့သူတို့နှစ်ဦးသဘောတူညီချက်နဲ့ညောင်မင်းကြီးတပင်အောင်မှာစခန်းချတညတာခိုနားမယ်လို့ဆုံးဖြတ်လိုက်ကြပါတယ်။ပါလာတဲ့ထမင်းထုပ်လေးဖွင့်စားခဏတဖြုတ်နားပြီးတဲ့တကာလာမှာညအိပ်ဖို့အချိန်ရောက်လာပါတော့တယ်။ဒီကတဦးကဒီနေရာမှာကြားတောင်းကြံတတ်တယ်။ကြားရံကနေကာကွယ်နိုင်အောင်ဆိုပြီးတော့သူ့ကိုယ်သူညောင်မင်းဆောင်နှက်စီအံ့နံပြီးအိပ်ပင်မဲ့ကြံတဦးကတော့လကားပါကွာဆိုပြီးမအံ့နံမဲ့အိပ်တဲ့။တဖြည်းဖြည်းနဲ့ညနေလာတဲ့အချိန်မှာတော့ကြားတကောင်ကခီးသွောနှစ်ဦးအိပ်ဆက်အနားယူနေတဲ့ညောင်မင်းကြီးနားရောက်လာပြီးညောင်မင်းဆောင်နှက်စီကနေခီးသွောနှစ်ဦးစားဖို့တောင်းပါတော့တယ်။ဒီကညောင်မင်းဆောင်နှက်ကခยีသွားနှစ်ဦးရဲ့တဦးကိုလက်ညှိုးထိုးပြပြီးထိုးသူသည်ငါအားအံ့နံထားသူမဟုတ်သဖြင့်ငါမပိုင်ဤသူကငါအားအံ့နံထားသူဖြစ်တဲ့အတွက်ငါပိုင်ဆိုင်သည်လို့ပြောပြီးသူထံအံ့နံထားတဲ့ခยีသွားကိုကြားလက်ကိုအပ်လိုက်ပါလေတော့တယ်ဒါကြောင့်မဲကြားရံကိုကြောင်းရွံ့တာကြောင့်အရှင်ကြီးကိုကိုးကွယ်မိကမှကြားစာဖြစ်သွားရပြီးသေဆုံးခဲ့ရတဲ့အတွက်ကြားကြောက်လို့ရှင်ကြီးကိုရှင်ကြီးကြားထက်ဆိုလို့စကားပုံရှိခဲ့တာဖြစ်ပါတယ်ကျမတို့လောကမှာနေထိုင်လာခဲ့တဲ့တတန်းတစ်လျှောက်မှာလဲကြားရံကိုကြောက်လို့ကိုးကွယ်မိကြမှာကြားထက်ဆိုတဲ့အရှင်ကြီးရင်းနဲ့တွေ့ဆုံခဲ့ပူပါတယ်။ပြင်ပလောကမှာပဲဖြစ်ဖြစ်လုပ်ငန်းခွင်ထဲမှာပဲဖြစ်ဖြစ်ပေါ့လေ။ဘလို့ပဲဖြစ်ဖြစ်ကျမတို့ကိုယ်တိုင်ကကြားလို့လူရောအရှင်ကြီးလို့လူရောမဖြစ်ဖို့အရေးကြီးဆုံးပါပဲ။ဒီစကားပုံနဲ့ဆင်တူတဲ့အင်္ဂလိပ်စကားပုံတစ်ခုက Like the flounder
out of the frying pan into the fire. အတိတ်ကတော့အဖမ်းခံထားရကနေလွတ်ပြီးထင်ပြီးတော့ခုန်ပြန်လိုက်တဲ့ငခွေးရှာမိဘုံနဲ့ကြာတယ်လို့ဆိုတာမျိုးပေါ့မြမစကပုံနဲ့အတီးကြိုက်တူတာမျိုးတော့မဟုတ်ပေမဲ့နီးစက်မဲ့ထင်တာလေးယူပြီးတော့ပြပြပေးရပါရှင့်ဒီနေ့အတွက်ကြားကြောက်လို့ရှင်ကြီးကိုရှင်ကြီးကြားထက်ဆိုဆိုတဲ့စကပုံနဲ့ပတ်သက်လို့ကတော့ဒီလောက်ပါပဲမတော်ရေနောက်ထပ်များမှလည်းအခုစီစဉ်လေးရနေပြီးတော့စိတ်ဝင်စားစရာကောင်းတဲ့ပုံမြင်လေးတွေရှိနေတဲ့မြမရွေရစကပုံတွေနဲ့တူတူပြန်လာခဲ့ပါဦးမယ်နောက်ဆက်ပြီးလို့ကျေးဇူးပါရှင့်နောက်ထပ်ပြန်လည်ဆုံတွေ့ကြပါမယ်နော်